နိုင်ငံသားအားလုံးအတွက်အနာဂတ်ဘဝအာမခံချက်ရှိတဲ့နှစ်တော်ဝင်ဝင်ငွေရင်းအသက်အာမခံအမျိုးအစားအသစ်ရှိလုံနေပါပြီ။အတူလဲရအာမခံချက်လည်းရှိတဲ့အတူရအသက်အာမခံဝန်ဆောင်မှုကိုကျွန်တော်စိတ်ချယုံကြည်တဲ့ကြီးကြီးအာမခံမှာပဲရှင်းနေမြုံနေဖြစ်ခဲ့တယ်။မြန်မာနိုင်ငံရဲ့ပထမဦးဆုံးအတူရအသက်အာမခံဝန်ဆောင်မှုကြောင့်ငါးနှစ်ကနေ၁၀နှစ်အတွင်းငွေပမာဏများစုဆောင်ရရှိနိုင်ခဲ့တယ်။
ဒီကြိယာမှာတို့ရ